grade 11 physics chapter 2က hydrometer ရဲ့အကြောင်းကိုလေ့လာပါမယ် hydrometer ဆိုတာဘာလဲဆိုတော့အရည်ရည်ရဲ့ density ကိုတိုင်တဲ့ကိရိယာပါအဲ့တော့ပထမ definition ကိုကြည့်မယ် hydrometer the hydrometer is an instrument hydrometer နော်အရည်ရဲ့ density သိပ်သီးဆသိပ်သီးချင်းကိုတိုင်တဲ့အရာသည် instrument ကိရိယာတစ်ခုဖြစ်တယ် for measuring time ဘို့ဘာကိုတိုင်မှာ the density density ကိုသို့မဟုတ် relative density density သိပ်သီးချင်း relative density နှိုင်းယသိပ်သီးချင်းနှိုင်းယသိပ်သီးချင်းဆိုတာသူ့ရဲ့သိပ်သီးချင်းကိုရင်းတော့သင်ခဲ့ပါတယ်သူ့ရဲ့သိပ်သီးချင်းကိုရေရဲ့သိပ်သီးချင်းနဲ့နှိုင်းပြီးတော့ပြောလိုက်တာဟာလာရေရဲ့သိပ်သီးချင်းက1000ဆိုတော့သူက1200ဆိုရင် 1.2 ပေါ့เนาะဟိုအများကြီး1200လို့ပြောနေစရာမလိုတော့ဘူးအဲ့တော့ relative density of liquids အရည်တွေအတွက်ပဲအခဲမပါဘူး it usually consists of a glass tube it usually သူ့မှာပုံမှန်အဖြစ်ပေါ့เนาะ consists of ဘာဝင်နေဘာတွေပါဝင်တယ်လဲ glass tube ဖန်ပြွန်ချောင်းကြီး with a long barb at one end တဖက်မှာဘူလုံးကြီးနော်ရှည်တဲ့ဘူလုံးကြီးရှိ long barb at one end the barb is weighted with အဲ့ဒီဘူလုံးကြီးကိုလေးအောင်လှုပ်ထားတယ် let short s မထည့်အောင် let short ဆိုတာဒီလိုခဲစိငယ်လေးတွေပြောတာစပိန်ကိုလီလုံးလေးတွေလိုမျိုးနော်ဒီခဲစိဒီခဲကြည်စံလိုပဲs ထဲလို့မရဘူး s ထဲလိုက်ရင်သူကပြစ်ချက်ကြည်စံပြစ်ချက်တစ်ချက်နှစ်ချက်သုံးချက်အဲ့ဒါလိုဖြစ်သွားနော် let short so that ဒါမှသာလျှင် the device floats ဒီကိရိယာကြီးဟာရေထဲမှာပေါ်မယ် vertically တက်တက်ပေါ့ in the liquid အရေထဲမှာ the relative density နှိုင်းရသိသိချင်း being read off ကြည့်ဖတ်တယ်ဘယ်မှာဖတ်တယ်လဲis calibrated ဆာဇာချထားသောတတိယပြည့်ပြောရင်အတိုင်းအတာပြုလုပ်ထားသောเนาะအတိုင်းအတာပြုလုပ်ထားသော stain pincidian ကြီး by the depth of immersion ဘလောက်နှစ်သွားသလဲဆိုတာကြည့်ဥပမာဒီအရည်ပေါ့เนาะဒီအရည်ရဲ့ density ကိုသိချင်သိချင်တဲ့အခါကျတော့ဒီ hydrometer ကိုဒီအရည်ထဲထည့်လိုက်တယ်သူဘလောက်နှစ်သွားသလဲရေပေါ့နော်အဒီနစ်သွားတဲ့အပေါ်မှာမူတည်ပြီးတော့သူကြည်တယ်ဟာလာအဲ့တော့ဒါတိုင်းတာပြီးတော့ when an object is placed in a liquid of a lower density object ဝတ္ထုတစ်ခုကို place ထည့်လိုက်ဘယ်မှာထည့် in a liquid of a lower density သူ့ထက်သိပ်သီးချင်းနည်းတဲ့အရည်တွေကိုသွားထည့်လိုက်ရင်ဆိုလိုချင်တာဝတ္ထုရဲ့သိပ်သီးချင်းကများတယ်အရည်ရဲ့သိပ်သီးချင်းကနည်းတယ် the object sinks object ကြီးဟာနှစ်သွား if it is placed in a liquid of greater density သူ့ထက်သိပ်သီးချင်းများတဲ့အရည်တွေထဲမှာသွားထည့်ရင်တော့ it floats သူကပေါ်လောပေါ်နေမယ်ဥပမာ ice cube ရေကဲတုံးသူ့ရဲ့ density က 0.90 ရှိတယ်တပ်ပင်တိုင်ထဲမှာထည့်တယ်เนาะထင်းယူစီပြောပြတာ0.87 gram per cm ကျူဆိုတော့သူ့ထက်ကိုငဲတယ်အရည်ရနည်းနေတယ်အဲလိုရေကဲတုံးကအဲ့ဒီတာပင်တိုင်တွေကိုနှစ်သွားလိမ့်မယ်အဲရေထဲမှာသွားထည့်ရေထဲမှာသွားထည့်တဲ့အခါကျတော့ရေက1ဆိုတော့ရေကဲတုံးထက်ကိုအရည်က density များနေတယ်အဲ့တော့မနစ်တော့ဘူးနည်းနည်းပေါ့ mercury တဲ့သွားထည့်မယ် mercury ကကျတော့ရေထက်အများကြီးသိပ်သိချင်း 13.6 ဆလောက်များတယ်အဲ့တော့သူကရေကဲတော့ပို့ပြီးတော့ပင့်တင်ထားနိုင်တယ်ရေကဲတော့နည်းနည်းလေးပဲနဲ့အဲ့တော့ဘာတွေ့လဲ the denser the liquid အရည်ရဲ့ density များလေ the higher an object will float in the liquid အဲ့ဒီဝတ္ထုကအရည်ထဲမှာအပေါ်ပိုရောက်လေနော်အရည်ရဲ့ density များ the greater the specific gravity နှိုင်းယသိပ်သီးချင်း relative density တူတူပဲနှိုင်းယသိပ်သီးချင်း density သိပ်သီးချင်း of a liquid အရည်ရဲ့ density သို့မဟုတ် relative density သို့မဟုတ် specific gravity များလေများလေ the less will be submersion
နေနေတဲ့အပိုင်းကလေး sub မှနေနေသောပိုးရှင်အစိတ်အပိုင်းသည် the less နည်းလိမ့်မယ် of a body floaty ပေါ်နေဒီထဲမှာပေါ်လို့ပေါ်နေတဲ့ဝတ္ထုကအရေအောက်ထဲရောက်နေတဲ့အပိုင်းကနည်းလိမ့်မယ် the amount of floating that is submerged the amount of floating body that is submerged amount ပမာဏ floating body ပေါ်လို့ပေါ်နေသောဝတ္ထု e that is submerged နည်းမြုပ်နေသောအစိတ်အပိုင်းသည်is inversely proportional ပြောင်းမြန်ချိုးတူတယ်ဘယ်သူနဲ့လဲ to the specific gravity of the liquid အရေရဲ့ density နဲ့အရေရဲ့ density နည်းရင်မြန်မြန်နစ်မယ်အရေရဲ့ density များလာရင်နည်းနည်းပဲနစ်တော့မယ်ပြောင်းမြန်ဖြစ် the more the submerge မြန်မြန်နစ်လေ the less the specific gravity of the liquid အတိအရေရဲ့နိုင်ရသိသိချင်းကနည်းလေif the hydrometer floats higher hydrometer ကအပေါ်ကိုပိုရောက်မယ်ဆိုရင် it indicates that သူကဘာကိုဖော်ပြလဲ the liquid has a higher density အဲ့ဒီ liquid က density များတယ်လို့ဖော်ပြတယ်အဲ့တော့သတိထားဖို့က hydrometer ရဲ့ဒီဇယားတွေကအောက်ကနေအပေါ်ကိုငယ်ငယ်သွားတယ်ဘာကြောင့်လဲဆိုတော့မြန်မြန်နစ်လေအရေရဲ့ density နည်းလေးပဲဖြစ်လို့The hydrometer sinks in the liquid. ဒါလေးတွေကမေးခွန်းမေးတယ် hydrometer အရေထဲမှာနစ်သွားမယ်ဘယ်လောက်ထိနစ်မလဲ until the weight of the liquid displaces equal to hydrometer နစ်လိုက်ရင်ရေတွေကဖယ်ပေးရမယ်ဒီမှာတော့အပေါ်ကိုတက်လာမှာပေါ့ရေက the weight of the liquid displaces equal to the weight of the hydrometer hydrometer နဲ့ညီတဲ့အထိ hydrometer ရဲ့အလေးချိန်နဲ့ညီမျှတဲ့အရေအပေါ်ရောက်လာတဲ့အထိဒီကောင်ကဘာဖြစ်သွားမလဲနစ်သွားမယ်အဲ့တော့ hydrometer is calibrated to measure hydrometer ကို calibrate ဇယားချတာ to measure တိုင်းမှု the density of the liquid အရေရဲ့ density ကိုဘာနဲ့တိုင်းမလဲ kilogram per cubic meter နဲ့တိုင်းမယ်နော်အဲ့တော့ kilogram per cubic meter နဲ့တိုင်းspatial hydrometers အထူးပြုလုပ်ထားတဲ့ hydrometer တွေကို are used သုံးနေဘာလို့ဖို့လဲ to detect စစ်ဆေးဖို့ the specific gravity နိုင်ရသိသိချင်း of solution solution ဆိုအရေး in storage battery battery အိုးတွေထဲမှာ in order to determine စစ်ဆေးဖို့ရှာဖွေဖို့ပေါ့ the condition of the battery battery အကောက်လားမကောက်လားဆိုတာကို special hydrometer နဲ့စစ်မယ်ဒါဆိုရင်ဒါမော်တော်ကားဘက်ထရီမှာသုံးတဲ့ဟိုက်ဒရိုမီတာဒီဒါကဖန်ပြင်ချောင်းကြီးဒီအောက်ကကျုပ်ပေါ့ပိုက်ပေါ့နော်ဒီအထဲမှာထည့်ထားတာဒီချောင်းကြီးဒါဟိုက်ဒရိုမီတာကြီးဒီအထဲမှာထည့်ထားတာဟိုက်ဒရိုမီတာဒါကြီးတစ်ခုလုံးကဟိုက်ဒရိုမီတာမဟုတ်ဘူးစပယ်ရှယ်ပေါ့ဟိုက်ဒရိုမီတာဒါပဲအဲ့တော့ဒီကောင်ကညှစ်လိုက်ရင်ညှစ်လိုက်တယ်ပြီးတော့ဘက်ထရီကိုလည်းထည့်လိုက်ရင်ဘက်ထရီတွေကအစိတ်ရေတွေတက်လာတက်လာပြီးတဲ့အခါမှာဒီမှာသူကဘာပြမလဲဆိုရင် density ကိုပြ The relative density of the acid in a fully charged car battery battery ကအပြည့်တယ်ဆိုရင် relative density က 1.25 relative မပါဘူးဆိုရင်တော့ density ပဲပြောရင် 1.25 into 10 to the power 3 kilogram per cubic meter သို့မဟုတ် 1.25 gram per cm cube ဆိုပြီးတော့မှတ်ရပါတယ်ပြီးတော့ make နွားနုနော်နွားနုရေဘလောက်ရောရောဒီအရာဝတီအရာမယ်ရောလို့ရောမှမသိ why ဒီလိုပဲ can be tested အဲ့တော့စစ်လို့တော့ရတယ်ဘာနဲ့စစ်မလဲ hydrometer စစ်ပြီးတော့ to make sure သေချာအောင်စစ် they have not been diluted with water they have not been dilute ဆိုတာအပြော့အောင်လုပ်တာရှင်းပြောရရင်တော့ရေရောတာပေါ့နော် diluted with water ရေရောလားမရောဘူးလားဟာလာဥမာနွားနုအစစ်ကို hydrometer နဲ့ထည့်တယ်ဟာသူဘလောက်နစ်တယ်လဲမှတ်ထားတယ်။နောက်သူများလာပြီးတဲ့နွားနုတွေကိုထည့်လိုက်တယ်။အဲဒီကောင်ကြီးကများများနစ်သွားတယ်ဆိုရင်ရေရောတာများလို့ပေါ့ဒါပဲရှိတာ။နော်။အဲ့တော့ဒီဟိုက်ဒရိုမီတာမှာတော့ပုံစံမရှိပါဘူး။ဒီစာတွေကိုပဲသူတွေချာချာကျဲရမှာပါ။ကိုယ်ဆိုင်ပြီးတော့ဖတ်ပါ။